Okay, TBH Labs ကနေကြိုဆိုပါရစေ iPhone 14 ထွက်ဖို့ကတိတ်တော့မလို့တော့6လ5လအဲ့လိုပဲလို့တော့မယ်ဆိုတော့ iPhone 14နဲ့ပတ်သက်ပြီးတော့အတန်တွေကလည်းစူးစူးညံညံဖြစ်နေပြီဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ဖြစ်နိုင်မဖြစ်နိုင်ကျွန်တော်တို့နည်းနည်းစဉ်းစားကြလေးတွေပြောကြရအောင်ကြော်ညာလေးပြီးရင်Oppo F21 Pro style သစ်လွင် selfie ပြီးဆိုတော့ဘယ်ကနေစပြောရမလဲဆိုတော့လောလောဆယ်အရန်ဟော့နေတဲ့ကိစ္စခင်ဗျားတို့သိတဲ့အတိုင်းပဲဒီ iPhone 14မှာ notch ပျောက်သွားမယ့်ကိစ္စဒါပေမဲ့ဒီထွက်ထားသမျှ leak တွေအရာကဒီ punch hole နဲ့ဖြစ်လာမယ့်ဟာ14 Pro မှာပဲဖြစ်လိမ့်မယ်လို့ပြောတယ်ဆိုတော့14နဲ့14 Pro နဲ့ Pro ဟုတ်တာနဲ့မဟုတ်တာနဲ့အများကြီးကွာသွားမယ်ဗျာဒါတော့အများကြီးဖြစ်နိုင်တဲ့ကိစ္စ Apple ကသူတို့ရဲ့ဖုန်းတွေကို Pro နဲ့ရိုးရိုးနဲ့ line နဲ့နှစ်ခုမှာအတက်နိုင်ဆုံးကွဲကွဲပြားပြားဖြစ်အောင်လုပ်ချင်တာဆိုတော့ iPhone ကိုနှစ်မျိုးစပြီးတော့ခွဲထုတ်ကြတဲ့ကဒီလိုလောက်လာတဲ့သမိုင်းကလည်းရှိလာပြီးသားဆိုတော့ဒါဖြစ်နိုင်တဲ့ကိစ္စတွေကတခုဆိုတော့ iPhone 14မှာက model တွေမှာကအရင်တုန်းကအတိုင်းပဲပေါ့နော် Pro နဲ့ရိုးရိုးနဲ့ရှိမယ်ဆိုတာတော့သိကြတယ်ဒါပေမဲ့မသိကြတာတခုကဒီနှစ်ထွက်မဲ့ iPhone 14 series မှာ12တွေ13တွေမှာလိုမျိုး mini ပါလာတော့မှာမဟုတ်ဘူးလို့သတင်းထွက်ထားတယ် iPhone 14နဲ့ 14 Pro ကပုံမှန် size နဲ့လာမယ် iPhone 14 Pro Max နဲ့ iPhone 14 Max ဒါမှမဟုတ်Plus ဆိုပြီးတော့နာမည်တစ်ခုနဲ့ site အကြီးဖြစ်သွားမယ်ဆိုတော့အကြီးနှလုံးအသေးနှလုံးပေါ့နော်ဒီ series တစ်ခုလုံးမှာဆိုလို့ရှိရင်ဆိုတော့ဒီထဲမှာတော်တော်ထူးခြားတဲ့ကိစ္စတစ်ခုလည်းရှိသေးတယ်ဆိုတော့ iPhone 14 series တွေအားလုံးမှာဒီနှစ်ဒီဇိုင်းအပြောင်းလဲကြီးကြီးမားမားပါမှာမဟုတ်ဘူးဆိုတဲ့ကိစ္စဆိုတော့ iPhone 14 Pro ဆိုလို့ရှိရင်အရင်နှစ်ကထွက်ထားတဲ့ iPhone 13 Pro လိုပဲဒီဇိုင်းကတိတ်กว่าမှာမဟုတ်ဘူးလို့ပြောတယ်လောလောဆယ်ထွက်ထားတဲ့သတင်းတွေအရဆိုလို့ရှိရင် iPhone 14 Pro ကဒီ camera size မှာပိုကြီးလာမယ် camera bump ကလည်းပိုကြီးလာမယ်လို့တော့ပြောတယ်ပြီးတော့ကျွန်တော်ရှေ့တုန်းကပြောခဲ့သလိုပဲ punch hole နဲ့ဖြစ်သွားမယ်ဆိုတဲ့အတွက်ဒီ Pro နဲ့ Pro မဟုတ်တာနဲ့အလွယ်တကူခွဲလို့ရပါမယ်ပေါ့နော် iPhone model တွေကသိတဲ့အတိုင်းပဲပေါ့နော်တစ်နှစ်ထွက်ပြီးသား model တွေနဲ့မတူအောင်တစ်ခုခုလေးလုပ်လေးရှိတယ်ပေါ့ iPhone 10ကနေပြီးတော့ 10s ကိုပြောင်းတော့ကဘေးပေါက်မှာပါတဲ့ဒီ antenna band တွေကိုနေရာရွှေ့တယ်ဗျာဥပမာအနေနဲ့ပြောရရင် iPhone 11ဆိုပြီးဖြစ်လာတဲ့အချိန်မှာကျတော့ Pro ဆိုတဲ့ဟာပါလာတဲ့ camera design တွေပြောင်းတယ် iPhone 12မှာ design ထပ်ပြောင်းတယ်ဒါပေမဲ့13မှာကျတော့ design တိတ်မပြောင်းဘူးဆိုပေမဲ့ notch ကိုနည်းနည်းလေးတေးသွားအောင်လုပ်ပေးလိုက်တာမျိုးပေါ့အဲ့လိုမျိုးတစ်ခုခုလေးဗျာအသေးလေးပဲဖြစ်ဖြစ်တစ်ခုခုလေးကွဲနေအောင်လုပ်လို့ရှိတယ်ဒီနှစ်မှာကျတော့ထူးထူးဆန်းဆန်းပေါ့နော် iPhone 14 Pro မဟုတ်တဲ့ရိုးရိုး14 model iPhone 14 model တွေမှာလုံးဝ design မပြောင်းဘူးဆိုပြီးတော့သတင်းထွက်တယ်ဆိုတော့ iPhone 13နဲ့14နဲ့ကတိတ်ပြီးတော့ကိုယ်ကွယ်ပြပြမဖြစ်တော့ဘူးအဲ့ဒါပို့ဆိုတာ14ရိုးရိုး model တွေမှာ Apple ရဲ့ A15 chip ကိုပဲသုံးမယ်လို့သတင်းထွက်နေတဲ့ကိစ္စဆိုတော့စဉ်းစားလိုက်ရင်14က13နဲ့ဘာမှမထူးနေဘူးဘာမှမတာသွားဘူးလို့ဖြစ်သွားနိုင်တယ်တကယ်တမ်းအဲ့လိုကြီးတော့လည်းတက်အကြီးတော့လည်းပြောလို့မရဘူးလက်ရှိ iPhone 13တွေမှာ A15 chip သုံးထားတယ်ဆိုပေမဲ့13 Pro နဲ့မတူတာလေးတွေရှိတယ်ဥပမာအဖြစ် RAM က 4GB ပဲပါတာတို့ GPU က 4 cores ပဲပါတာတို့အဲ့လိုမျိုးလေးတွေနည်းနည်းလေးတွေ short ထားတာလေးရှိတယ်ပေါ့နော်ဆိုတော့ iPhone 14တွေမှာကျတော့ RAM ကို 6GB အထိတိုးပေးနိုင်တယ် GPU ကိုလည်း 4 core မဟုတ်ဘဲနဲ့5 cores အထိလုပ်ပေးလာနိုင်တယ်ဆိုတော့ chip ကတော့အတူတူပဲဒါပေမဲ့ performance ကတော့အနေလေးပိုကောင်းလာမယ်လို့မျှော်လင့်ရတယ်ပေါ့နော်ပြောရရင်ဗျာဟိုလက်ရှိ iPhone 13 Pro မှာသုံးထားတဲ့ A15 chip ကို iPhone 14အတွက်သုံးလာနိုင်တယ်ဆိုတော့ iPhone 14 Pro မှာကျတော့ A16 chip ကိုသုံးမယ်လို့သတင်းထွက်ထားတယ်ပြီးတော့ iPhone 14မှာနောက်ထပ်ပါလာနိုင်တဲ့အသစ်လေးတွေရှိတယ်အဲ့ဒါကျတော့ selfie camera အသစ်တို့ဒီအနောက်က main camera အသစ်တို့ ultra camera အသစ်ပြောမယ်ဆိုဗျာ camera အသစ်တွေဗျာအဲ့ဒါတွေထည့်ပေးကောင်းထည့်ပေးလာနိုင်တယ်တေတော့မသေးကြဘူးဒါပေမဲ့ဒါဖြစ်နိုင်ခြေတော့တော်တော်များပါတယ်ဆိုတော့ iPhone 13နဲ့14နဲ့ကိုဒီဇိုင်းတူတူပဲဆိုရင်တော့မှနည်းနည်းခွဲခြားလို့ရတဲ့ဟာမျိုးတစ်ခုခုဥပမာဖြင့် color အသစ်တို့ပါတော့ပြီးတော့ဒီဖုန်းက parts တစ်ခုခုကိုနေရာအနေလေးချိန်လိုက်တာမျိုးတို့ဘာဖြစ်မလဲအဲ့ဒါတော့စိတ်ဝင်စားစရာပေါ့နော် iPhone 14 Pro တွေမှာကျတော့ punch hole နဲ့ဖြစ်သွားမယ် camera bump လည်းပိုကြီးလာမယ်လို့ကြားတယ်အဲ့ဒါတော့တော်တော်ဖြစ်နိုင်ခြေများနေပြီဘာလို့ဆိုတော့ case maker တွေအတွက် dummy model တွေတောင်ထွက်ပြီဗျာဆိုတော့ပြောင်းလဲရတော့ထပ်မရှိတော့ဘူးပေါ့ဆိုတော့ဒီနှစ်မှာတိတိတတ်တာပြောင်းလဲမဲ့ဖုန်းက iPhone 14 Pro ပဲဖြစ်လာလိမ့်မယ်ပြီးတော့ iOS 16ပေါ့နော်အဲ့ဒါလေးလည်းကြည့်ရမယ်အဲ့ဒါကျတော့ WWDC မှာကျွန်တော်တို့သိရမယ်ဆိုတော့တင်းလာနေ့ည7ခွဲဆိုတော့အေးကတော့နည်းနည်းပြတ်မှာပေါ့ဒါပေမဲ့တန်မှာပါဒီ iOS 16နဲ့ပတ်သက်ပြီးတော့ lock screen မှာ design အပြောင်းလဲရှိမယ်ဘာညာသတင်းတွေထွက်နေတာရှိတယ်ဒီလိုမျိုး lock screen design ပြောင်းနေဆိုတာကလည်း iPhone 14 Pro မှာ always on display အတွက်ကြိုပြီးတော့ပြင်ဆင်တာမျိုးဖြစ်နိုင်တယ်ဆိုတော့ rumor saver ထွက်ထားသေးတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ပြောရရင်လည်းဒီ iPhone 14 Pro မှာ always on display ပါမယ်ဆိုတာကလည်း Pro ဖြစ်နေလို့ထည့်ပေးထားတာမျိုးဖြစ်နိုင်တယ်ဗျာဆိုလို့ချင်တာ Pro ဆိုလို့ရှိရင် always on display မပါဘူး
Pro မှာပါမယ်ထုံးစံတိုင်းပဲ Pro နဲ့ ရိုးရိုးနဲ့ကိုခွဲဖို့အတွက်တစ်စိတ်တစ်ပိုင်းအနေနဲ့ဖြစ်သွားနိုင်တယ်ဆိုတော့ဒီနေ့ iPhone တွေမှာတကယ်တည်းသာပြောင်းလဲမဲ့ဟာကင်မရာဖြစ်လာနိုင်တယ်ဘာလို့လဲဆိုတော့12 megapixel ကင်မရာတွေကိုဖြုတ်လိုက်တော့မယ်လို့သတင်းကြားတယ် iPhone 6s တဲ့ကသုံးလာတဲ့12 megapixel ရဆိုတော့ခုနဲ့ဆိုလို့ရှိရင်9နှစ်ရှိနော် iPhone 14 series မှာကျတော့48 megapixel ကိုပြောင်းသုံးမယ်ထုံးစံတိုင်းပဲ pixel binning နဲ့12 megapixel ပြန်ဖြစ်မယ်အဲ့လိုမျိုးထင်ကောင်းထင်ရနိုင်တယ်ပေါ့နော်ဘယ်လိုဖြစ်လာမလဲတော့ဆက်ကြည့်ရမယ်အရင်ကထက် quality တွေသာပိုကောင်းလာနိုင်တဲ့ပိုကောင်းတဲ့ night mode တွေလိုမျိုးအဲ့လိုမျိုးလည်းရလာနိုင်တယ်ဆိုတော့ iPhone camera တွေမှာနောက်တစ်ဆင့်ကိုပြောင်းမှုအတွက်အပြောင်းလဲနှစ်ပေါ့နော် transition နှစ်လို့တော့မှအကြမ်းမြင်ပြောလို့ရတယ်14နဲ့ပတ်သက်ပြီးတော့ထွက်ထားတဲ့ rumor တွေ leak တွေအရဆိုရင်13 Pro ကင်ထားတဲ့သူဆိုလို့ရှိရင်ဒီ14 Pro တို့ဘာလို့ကို upgrade လုပ်စရာမလိုဘူးလို့တော့ခံစားရတယ်ဘယ်လိုပဲမလိုဘူးလို့ပြောနေအစ်စ်ကိုပဲကင်မဲ့သူကတော့ရှိမှာပဲပေါ့နော်ပြီးတော့မှဟို leak တွေ rumor တွေထဲမှာမပါတဲ့ main selling point တွေတခုခုလည်းရှိလာနိုင်တယ်ဆိုတော့အနည်းချုပ်ပြောရမယ်ဆိုလို့ရှိရင် iPhone တွေကပိုကောင်းလာတာတော့ထုံးစံပဲပေါ့နော်ဒါပေမဲ့ကြီးမားမားဒီဇိုင်းအပြောင်းလဲမရှိဘူးဆိုတော့အရင်နှစ်ကလိုပဲအနေနဲ့အများတော့ပြင်းစရာကောင်းနေလေဦးမယ်လို့ထင်တယ်ဆိုတော့ခင်ဗျားတို့ရောဒီ iPhone အသစ်တွေနဲ့ပတ်သက်ပြီးတော့ဘယ်လိုတွေမျှော်လင့်ထားလဲ USB-C ပါလာဖို့ရောမျှော်လင့်နေကြသေးလားဒါမှမဟုတ်ပုံမြန်တဲ့ charging ခင်ဗျားတို့ဘာတွေမျှော်လင့်ထားလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့